ညနေစီစားခြင်းညွင်တကြိမ်မြင်မှုတွေ့မှုကြုံမှုခဲ့ရတာရဲ့တော့ကနှမလေးရဲ့တွင်တွေ့လေတိုင်းတရေရေကမြင်ရေဥပိုက်ခါကနဲ့ရေခတ်ဆင်းလာတွင်ယမင်းကညာလာထင်မှမိစရာပင်ညနေစီစားခြင်းညွင်တကြိမ်မြင်မှုတွေ့မှုကြုံမှုခဲ့ရတဲ့တော့ကနှမလေးရဲ့တွင်တွေ့လေတိုင်းတရေရေကမြင်ရေဥပိုက်ခါကနဲ့ရေခတ်ဆင်းလာတွင်ယမင်းကညာလာထင်မှမိစရာပင်ရင်နာပင်မြင်ပါလျင်ဘဝညွန်းနူအလားထူးကဲ့တွင်ရင်နာပင်မြင်ပါလျင်ဘဝညွန်းနူအလားထူးကဲ့တွင်ဘိုးလေးပိုက်ခါနဲ့ဩတမျိုးလေးကြိုက်စရာကွယ်ရင်ရင်ရင်ရွာဝင်ပြန်လမ်းမယ်ခတ်တာကုန်ပန်းနဲ့ရှင်ပန်းလို့အမြင်ဆန်းရှင်လမ်းပါတဲ့တော့ကလူမေခင gain မြင်မှုတွေ့မှုကြုံမှုခဲ့ရတဲ့တော့ကနှမလေးရဲ့တွင်တွေ့လေတိုင်းတရေရေကမြင်ရေဥပိုက်ခါနဲ့ရေခတ်ဆင်းလာတွင်ယမင်းကညာလာထင်မှမိစရာပဲရင်နာပင်မြင်ပါလျင်ဘဝညွန်းနူအလားထူးတဲ့တွင်ဩကလေးပိုက်ခါနဲ့ဩတမျိုးလေးကြိုက်စရာပွဲရင်ရင်ရင်ရွာဝင်ပြန်လမ်းမယ်ခတ်တာကုန်ပန်းနဲ့ရှင်ပန်းလို့အမြင်ဆန်းရှင်လမ်းပါတဲ့တော့ကလူမေခင်တဲ့ရင်ဩလှတဲ့လှနေပါလေရင်ဉာဏ်မွေးအရှင်လဲမညူမှန်းမင်းစေနာပြေဝါနဲ့ငောင်ကြီးမှစိုးရင်စိတ်ဝင်အသွင်ဆန်းသာတဲ့ပန်းကောင်းတစ်ဝက်တော်လို့မိခင်လက်ပြပဒုံလို့ဝွေတုံးညရဲ့ယနံ့ပြေလူညူမှကိုဘူးပဲအဲ့ဒါကြောင့်လေသဘာဝကငွေပွာလာတဲ့ချောနာသမီးတို့တော်လုံးမိခင်အပြုတ်ပြင်ထူးတဲ့ဥယျာဉ်မှုရဲ့လက်တွေရှင်တန်လန်းဆန်းနေသေးခြင်းပန်းကောင်းညွန်ကျိုးညို့မှလဲတွေးရတာသူမင when sanga ale pan gong de kwen to lu mi kin lay pya ba dong no wo yi tong nya yin yanan pye lu nyu ma go bu kin e ra chang le ta ba wa ga mwe pwa la de chwa la ta mi yu to lu mi kin a pyu pyin thu ye su yin mu ye le twe chin tan la san ni de yin pan gong nyu jo nyu ma le ရာသ
ไปค่ะเนอตะมิ้วเล่ใจเสียอ้วยเย็นๆๆอยู่เอาเวียนเปลี่ยน